kìa, không mày, không mày nó, cho nó được không mày nó, papa đi về nó, không mày nó, papa đi về không nhà mày, cậu one two three gì mày pi không mày nó, one two three, tê nê tô lê na chao, tê nê tê tô tô bi pa la, tô ở tô bi chao con xe lê na chao, thank you, nó, ai, alo, chị tu chụp video, alo.จะบีไม่ได้ยาวทันหรือยาวไปทันหรือยาวไปสอยนะแกจนเนี่ยดูเราจีบนะนาดีนาดีแต่ฉันรอวันนี้ดอแต่ฉันรอวันนี้ดอนับพูมานับพูมาแต่ใส่ขัดเชนkan tha ya do kan tha ya do tu phit di tu phit di nga ye nga ye anagat lan khyi anagat lan khyi wei ji kaisa wei ji kaisa si bwai long ngan si bwai long ngan sait pai atwe kho pai sait pai atwe kho pai sai ya atwe ma sai ya atwe ma thawara phya thawara phya ma chai do ma chai do ni lan twi ne ni lan twi ne ma taya ma taya tai khai tai khai nao she yin se bai bin du sa phet lu phet si lout tha do a mingla lout yet dui ko a mingla lout yet dui ko de ko dui a long yet pai shin de ko dui a long yet pai shin ye mye shin de kin ye mye shin de kin yesu khristo yesu khristo na ma do a phet na ma do a phet a kou sin a kou sin yai chou yai chou du cha du cha wi shou wi shou phet si ရာတပ်ပံအပီးပံအပီးပံမုတ်ကျိတ်မုတ်ကျိတ်ချိန်မုန်းလိုက်ပြီချိန်မုန်းလိုက်ပြီအာမင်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 ကျွန်တော်ဘာလို့ပြောခံလဲဆိုတော့ဒီတိုင်းတကယ်ဖြစ်တယ်ဘုရားသခင်ကကမ္ဘာလောကကြီးကိုဖန်ဆင်းထားတာနှုတ်ကပတော်နဲ့ဘန်းစကားရဆိုတော့ကီးနဲ့ဖြစ်စီဖြစ်စီဖြစ်စီငုတ်ရေးကြည့်တယ်လက်မထပ်ပဲနဲ့အတူတူမဲ့လေးနဲ့နော်အိပ်ပြီးသွားလို့ရှင်လည်းရလာကိစ္စမရှိဘူးအမျိုးသမီးလည်းခန္ဓာကိုမပေးနဲ့လက်မထပ်ခင်ချင့်ယူခန်းလိုက်ဖျားချင်းလူရှိဒါမင်္ဂလာဖြစ်စေဖို့ပြောတာနော်ကျွန်တော်တော့တရှင်တော်ဝိညာဉ်တော်ကိုမခိုင်နော်စိတ်တက်မချနဲ့ဘာမှဖြစ်ဘူးယောက်ျားလေးလေးမင်္ဂလာတကယ်ချင်ရင်ဖျားစီရင်တော့ပြီးမှရအောင်ယူနော်ဒါတော့ကိုယ်ယူချက်မှုနဲ့ကိုပဲနော်ဒါကိုကျွန်တော်ကဖျားကောင်းကြီးရစေချင်လို့ပြောတာသူကလည်းလုံးဝပါပြီမှာငါ့ကိုပြန်ပြန်အဲ့ဒီပေါ်ပေါက်ပါဆိုကျွန်တော်လောက်ရမယ်လို့မပြောတာလဲရောလဲရောဘာလို့ပြောအမြဲတမ်းဖျားအကူနော်အာမင်ဆိုဖျားကျွန်တော်တို့အကြီးချမ်းဖြစ်တယ်ဒီခါကလေးကျွန်တော်တို့စေးရန်ချရင်အိမ်မှာကျွန်တော်တို့ဆဲတယ်လေမောင်းထုတ်တယ်လေဟုတ်တယ်မလားတာတာတာမင်းလည်းကောင်းတရားပဲရှိတယ်ဘာကောင်းလဲမသိဘူးမင်းပြောမှာခွေးနှွားတိရစ္ဆာန်မိဘကိုပါဘူးတည့်မလားပြောမှာပဲเอ้ซูลูราก็ดาเจนเราไม่ก้าวหรอกดิだแม้เจนเราไม่ก้าวเลยไม่ฉิดตาเยชูเว้ยฉิดเลยอาเมนอาเมนเยชูคริสต์เราเจนเราอย่างฉิดตาฉิดลงอาจิโลโควิดแท้มาเลยไม่เต็มอูเนาะยาบลูนี้เนี่ยมาไม่เต็มเว้ยดิมาพยาธิแกปู่ทาล่ะอาเมนอาเมนจงซ้อมแม่อาเมนอ๋องาตินนั้นตัดฉินลุอ๋องาซิ้นตัดฉินลุลาแค่ไปแม้พยาไม่ปู่ดีเนี่ยบดุมาไม่อยากกูยาอาลงโหพยาธิแกอกติเลยอาลงพยาธิแกรีคอร์ดอยู่ทาเลยบ้าตั่วเลยဒီနေ့ကစပြီးဖျားတခင်ကအလုံးတကိုးနဲ့တကွာအတုံးပြုမှဖြစ်တယ်။အာမင်။ဒီအားဖြင့်မြန်မာပြည်ကောင်းကြီးဖြစ်မှာနော်။အာမင်။ဖြစ်မှာနော်။ကျွန်တော်ပြောတော့စကားတော့ကြီးတယ်။ဖျားပန်အကုန်ရတယ်။ဖျားကျွန်တော်တို့ခန္ဓာကိုယ်ထဲကိုဝင်ပြီးတော့မြန်မာပြည်ကြီးကောင်းကြီးပြီးမှာ။အာမင်။အာမင်။အခုအလုံးကအဖြေမရှိတော့ဘူး။အဖြေကဘုရားပဲရှိတယ်။ဖျားရှင်ပါဖျားတော်မှာယေရှုခရစ်တော်ဖျားမှာပဲရှိတာ Yes စော်ကားတာမဟုတ်ဘူးเนาะတခြားဘာသာဝင်တွေကျွန်တော်ဒုက္ခရောက်ပြီးဘဝပြတ်တဲ့အချိန်မှာကျွန်တော်ဘယ်လူမှလာမကြင်ဘူးကျွန်တော်မိဘလည်းမကြင်ဘူးမကြင်နိုင်ဘူးလေအင်းအင်းကဘာပေါ်မှာဖျားရင်တန်းချီရှိတာများကြီးပဲဖျားရင်เนาะဘယ်ဖျားမှလာမကြင်ဘူးကျွန်တော်ဒုက္ခရောက်တဲ့အချိန်ဒါမှန်းလည်းပြောတာစော်ကားတာမဟုတ်ဒါပေမဲ့ယေရှုခရစ်တော်ဖျားလာခဲ့တယ်အာမင်အာမင်ဆန်းကြီးဟမ်
အဲ့ဒီယေရှုခရစ်တော်ဘုရားဆိုတာဝိညာဉ်တော်ဘုရားဖြစ်တဲ့အတွက်ဟုတ်မဟုတ်ကိုယ့်ကိုစမ်းကြည့်ကိုယ့်အခက်ခဲကိုယ့်အတ္တဆုံးကိုယ့်အစမပြေတာကိုယ့်အတ္တဆုံးကိုယ့်ပြဿနာနဲ့ကိုယ်ရည်ပဲစမ်းကြည့်လွယ်လွယ်လေးပဲကွာဒီလောက်ကောင်းတဲ့ဘုရားရှိနေစမ်းမော်ရအောင်စမ်းအဲ့ဒီတော့ကျွန်တော်တည်ငောင်းပြီးခဲ့မယ်နော်ပြီးခဲ့လို့ရှိရင်အမြဲတမ်းပါဇက်ကနေကောင်းတာပဲပြောနော်မိဘတွေလည်းတာသမီတို့ကောင်းတာပဲပြောရတယ်သူမကောင်းလေအဲ့ဒါမှကောင်းတာဖြစ်သွားရောနော်အမေနဲ့အဆိုးအားဖြင့်အရှုံးမခံနဲ့အကောင်းအားဖြင့်အဆိုးမခံအာမင်ကျွန်တော်ခုတည်ထားမိတာဒီမှာရှိတဲ့ညီကိုတွေအားလုံးကျွန်တော်အာမတ်ခံပြီးပြောရတာတခုတော့ရှိတယ်ကျွန်တော်တို့ခဏပြောတိုင်းအားလုံးကလိုက်လိုက်ဆိုရလေနှုတ်ကပတ်တော်ရရတာတရံကောင်းတယ်ဝမ်တာလိုက်ပါတေချာတာတခုတော့ကျွန်တော်တို့ပါဇက်ကတော့ကောင်းကင်နိုင်ငံရောက်ပြီအာမင်ပါဇက်ပဲလေအတော်မှန်လိုက်တယ်ခဏကိုကြံခဲ့အဲ့တော့မဖြစ်စင်ဘူးโอเคနော်ဟုတ်ပြီကဲခြေတဘုတ်သူချိမုံးမယ်နော်ဟာကြော်တချာကြည့်လိုက်မယ်ဟယ်လိုခါလိုက်ကြည့်မနော်โอเคကိပီတီရဲ့ဂျီလနာမေဘူးလေမုံဆန်မုံဆန်မိမယ်မနဲ့ဖြစ်နော်ဒီမှာရှိညီကိုမောင်တော်မအားလုံးချောလာမချောလာချောတယ်ဟာလေလုယာအာမင်ဘာလို့မေးလဲဆိုတော့ရုပ်ချွဲတဲ့လူကအံကောင်းတာများတယ်ဟာဆန်တိုက်ကြနော်ကဲကျွန်တော်တကယ်အတူတူချိမုံးမယ်မုံဆန်ဆော့ပန်လာတယ်ဟုတ်အမောတချင်းတစ်ပုတ်လည်းတင်ပေးခဲ့မှာနော်မိုးကောင်းကင်ကိုဖန်ဆင်းထားတော့ဖေယားတောတောင်တွေကိုတောတောင်တွေကိုဖန်ဆင်းထားတော့ဖေယားသူရရေးတဲ့ချိန်မှာကြီးထုတ်မယ်ကြီးထုတ်မယ်ဟာ1 2 3 go ဟေးမုံတို့ချမယ်ဘောဒိုရဲမီဖာဆိုလာတီတော့ဟိုးရဲ့တို့ရချမယ်1 2 3 go ဟိုးဒိုဆာကျားဆရာလာဖူလေးရဲ့ဟာတတမီးလေးပင်ပင်နေနေများဘာမလို့အဲ့ဒါရောက်ဆရာဆရာရောအမေရောဒို1 2 3ဒိုအဲ့ဒါတကြီးကဘာလဲအဲ့လိုအလုံးကြီးဝင်နော်ကြည့်ချင်တယ်လေကြာငါတော့မနက်လာနိုင်ပါကျွန်တော်တကယ်တရားရှိတယ်အခုအဆူတော်ဖြစ်သွားပြီနာမည်ကြီးတယ်နာမည်တော့မပြောတော့ဘူးသူ့အချက်ခွဲရကြပါစို့လို့ကျွန်တော်ခရီးရည်ဆိုထိန်းသိမ်းရမယ်လေရရအတေရှုပ်ချစရာပြန်မပြတ်မဖို့ဖြစ်မှာစို့လို့အဲအဲသူကအဆူတော်မဖြစ်ခင်ကျွန်တော်ရှိလာငါဆူတော်ဖြစ်ချင်တယ်ငါငါလက်တိုင်းမကြည့်လေတဲ့ပြီပါYes, sir. I'm going to come. Do! Do! Just do a little bit. Do a little bit. Do! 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 Do!ကျွန်တော်စဉ်းစားတာကငါကျွန်တော်ကိုကီးတွေကုန်သွားပြီအားကျန်တာကုန်သွားစဉ်းပြင်းအမေကျေးဇူးတော်ပဲနောက်ဆုံးကီးတစ်ခုနဲ့စဉ်းပြွားတယ်
monkey ရှင်းရှင်းရတော့အားလုံးပြင်းနေပါဆိုမြင့်ဆုံးသောဘုရားတခင်အမြင့်ဆုံးသောဘုရားကိုကိုယ်စားကွန်ပလီနဲ့နှစ်ကြီးလိုက်ပါဗျာဥမာနှစ်ခါဆိုမဲ့ပါဤဘာလို့ကျွန်တော်ရက်သွားလဲလှလားစုခံလေးလေးချောင်းနဲ့ဟန့်ချလာတော်ထင်ရတယ်စုလဲလို့ရှိရင်ကွမ်းလောင်းမယ်ဒီပြန်ချစ်လို့ပုံမလေးလေးတကယ်တော့ကျွန်တော်ကဒီမှာဆရာလာလို့လည်းမဟုတ်ပါဘူးဘုရားပို့လို့ချစ်ချင်းမေတ္တာလာချစ်တာနော်ချစ်ချင်းမေတ္တာမှတပါဘယ်ကျူးမှမတင်စေနဲ့နော် Yes အခုလို့တွေးခေါ်ရုံမယ်တခါတလေလေကျန်းစာဖတ်ရင်လည်းပေါက်တက်ကရတွေးခေါ်ရုံမယ်နော်ဆူတောင်းနေလည်းပေါက်တက်ကရတွေးခေါ်ရုံမယ်ဆဲရာလေးကြားမယ်ချစ်ပလိုက်ချစ်ချင်းမေတ္တာဖရားလေးအေးအဲ့ဆဲရာလေးချစ်တယ်ကွာအေးအမင်္ဂလာချစ်ပလိုက်ချစ်ပလိုက်ဆိတ်နဲ့ချစ်ချင်းမေတ္တာဖရားဖြစ်တယ်ချစ်ချင်းမေတ္တာအရာအားလုံးနိုင်တယ်အာမင်ချစ်ပလိုက်တူတူတူဘာမှစဉ်းစားနဲ့ဒါဘာကြောင့်သူဖြစ်ရတာလဲအော်ငါမတွေးချင်ပါဘူးဆိုမှဟာတွေးပြန်ပြီဟာဒီတွေးကောင်မှအဲ့ဒါပင်မနဲ့မောတယ်ချစ်ပလိုက်နော်တော့တိုက်မထုံနဲ့မောတယ်လေနော်ပြီးရင်ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အမြဲတမ်းတောင်းနေတယောက်ဘလို့ပြောရမလဲဆိုအခုပြောလိုက်နေပြည်တော်မှာရှိတဲ့ငယ်ချင်းမိ့ကိုဖျားချင်းမြောက်လိမ့်မယ်ပြောမိ့ကိုဖျားချင်းမြောက်လိမ့်မယ်တပြောမယ်နော်မင်းတန်းကျွယ်တည်းဖြစ်မယ်မင်းတန်းကျွယ်တည်းဖြစ်မယ်အာမင်အာမင်ဥက္ကလေဤပစဲတကူပြပြမယ်ဟမ်တဲ့ငောက်ပိတ်ကြံပလိုက်ရခွာဒီစကားချရနော်အဲ့ဒါမျိုးပြောင်းမယ်နော်တဲဟာပိတ်ကံပလိုက်ရကွာတဲဘူးကောင်းလဲဒါကောင်းပါလားပိတ်ကံအောင်ခံချင်လာပြီနော်ဒီဆိုတော့ကီတော့အဲ့တော့ကျွန်တော်ကဘုရားပစ္စဘုရားပညတ်တာလေဘုရားအဲ့တော့အမေနဲ့ကျွန်တော်တို့ကောင်းလာမယ်ပြောပြောစရာမရှိဘူးမလားကောင်းလာပဲပြောပေါက်တက်ကြရမပြောနဲ့ကိုနဲ့မဆိုင်တာမပြောနဲ့ Yes yes ဘုရားကောင်းမြတ်ခြင်းနဲ့ကောင်းလာပဲပြောပါအဲ့တိုင်းဖြစ်လာမှာအာမင်နှုတ်ကြောင့်တည်အချစ်ကားရတကယ်ဟုတ်တယ်음နှုတ်ရှင်လက်ရရှားပေါ့နော်အဲရှားတော့မထုတ်ပြတော့ဘူးအလုံးမကြီးတယ်နော်အရေးကြီးတယ်နော်လေတောင်နဲ့တောက်တွေ့ရင်ကောင်းကြီးပေးဒါအခြေခံအစစ်မရှိသေးတယ် Yes အခြေခံအစစ်ခရစ်ယာန်ဖြစ်ဖြစ်ဗုဒ္ဓဖြစ်ဖြစ်မွတ်စလင်ဖြစ်ဖြစ်စိတ်ထားကောင်းမှကံကောင်းမှအဲ့စကားမှန်တယ်နော်ဘုရားတခင်ကစိတ်နှလုံးသားပဲကြည်တာမိဘနဲ့မိဘကောင်းပြီဘုရားစိတ်ဝင်စားအောင်ဘယ်သူစိတ်နှလုံးသားကောင်းလဲဘယ်သူရိုးသားဖြူစင်လဲအဲ့ပေါ်ဘုရားကောင်းကြည့်ပေးတယ်အချိန်တိုင်းရွေးကောက်တယ်အစိုးတော်ဘဝိုင်းကိုခရစ်တော်ဖြစ်သွားပြီဟောအာမင်ဟာလေလုယာနေ့တိုင်းကျမ်းစာဖတ်တယ်နော်နေ့တိုင်းကျမ်းစာမဖတ်အဆုမတောင်းတဲ့ခရစ်ယာန်ကိုခရစ်ယာန်အတုလို့ပြောပြောတယ်နော်ဆူဆူလေးနော်အဲ့ကျွန်တော်လည်းပြောလေကျွန်တော်ပြောအဲ့ပြောပြလိုက်ပြီပြီးရင်ဒီမှာအချိန်ရလို့ရှိရင်လေဒီမှာရှိတဲ့ဆရာဆရာမတွေကောင်းကြည့်ပေးတို့တော့အရေးကြီးတယ်အာမင်တို့ဦးဆောင်တို့အစဉ်ပြန်အားလုံးပြန်အစဉ်ပြန်သွားစေနဲ့အာမင်အစိုးရအာဏာပိုင်ကိုဆုတောင်းပေးတို့အားလုံးဖရားလိုတယ်ယေရှုခရစ်တော်ဖရားလိုတယ်အာမင်ယေရှုခရစ်တော်ဘုရားကိုရရင်အားလုံးရပြီအာမင်ခရစ်ယာန်လည်းညှို့မထိုးရအောင်မကောင်းတာဘူးမှမကောင်းဘူးနော်အင်းကျွန်တော်တို့ခရစ်ယာန်မှာဘုရားစကားနားထောင်ဖို့လွယ်ပြီးဘာမှမရှိဘူးပြီပြီလေလောကကကျွန်တော်တို့မဆိုင်ဘူးလေကျွန်တော်တို့ကယေရှုခရစ်တော်အားဖြင့်လောကကိုချိုးရမှာအာမင်ဒါပဲအာမင်တဲ့မကြောင်သူများကြောင်လည်းရှောက်မရောက်နဲ့ကို့ဘုရားဘက်မှာထားလဲနိုင်ငံရေးနေရာမှာထားလားလူပညာနေရာမှာထားလားစီးပွားရေးနေရာမှာထားလားဘုရားထားတဲ့နေရာမှာပဲလို့Amen. เนาะဘုမပါနဲ့ကိုနဲ့မဆိုင်ဘူး။ကို့ဖျားထားရင်တော့လုတ်မလုတ်ခင်ဆူတောင်းပြီးဖျားလက်တက်တက်ပြီးလုတ်ဒါပဲ။เนาะဘယ်နေရာပဲရရောက်စီးပွားရေးပဲလုတ်နိုင်ငံရေးပဲလုတ်လူပညာပဲလုတ်ဧဝံဂေလိနဲ့တွဲလုတ်အောင်မြင်မယ်။ဖျားအောင်အားကိုးကို့ဖျားပဲနေရာမှာထားလိုက်ရင်လေကို့ဘဝတနာပါလေအဲ့ဒါကိုဖျားလက်တက်တက်ပြီးလုတ်ပြောဘူးဒီပြောပြောရှောက်မရအောင်လေအာမလွတ်ရအောင်လေအာအေးလွတ်ရအောင်ဟောင်းဟောင်းဟာရှောက်တော်ရလည်းမယုံနဲ့လောကရမာယာများတယ်ပြောချစ်လို့ပြပြတာနော်တကယ်ရောက်ခဲ့ဘူးလို့ဥပမာကျွန်တော်တခုမိမယ်ကျွန်တော်ခဏကဆရာလာလာဖူးလေးနဲ့လာခဲ့တာလမ်းလေမှာကျွန်တော်နည်းနည်းကြောက်သွားတယ်ညတလားငမန်းငမန်းတိလားငမန်းနဲ့မိချောင်းချံဖြစ်နေတာ
ကျုံလာအေးအဲ့လိုမယုံဘူးဟုတ်တယ်မဖြစ်နိုင်ဘူးခုမှမကြားမယုံနော်ဘယ်ဘယ်တော့မယုံနဲ့ကျွန်တော်တို့ကစမ်းစာနဲ့မကြည့်ဘာမလုပ်နဲ့ဟဲ့စမ်းစာကျွန်တော်တို့ရဲ့အထိုင်းနဲ့နော်ဘုရားလည်းစမ်းစာနဲ့ပဲစကားပြောမှာကိုဖတ်ထားတဲ့စမ်းစာတွေတစ်ခါတည်းရုပ်ပြည့်ပေါ်လာတတ်တယ်အဲ့ဒါဘုရားစကားပြောတာဟမ်တချို့ကအိမ်မက်နဲ့ပြောတယ်တို့ကနှုတ်ကပတ်တော်နဲ့ပြောတာအမျိုးမျိုးပေါ့ဆိုလိုတာဖျားတကယ်နှုတ်ကပတ်တော်အားဖြင့်လေပေါ့လို့လုံးမှာနော်နှုတ်ကပတ်တော်မပါလာကြပဲအဲ့လိုနှုတ်ကပတ်တော်ပါဖို့ကတရှင်တော်ဝိညာဉ်တော်နေတိုင်းဖိတ်ခေါ်ပါအာမင်အာမင်ဖိတ်ခေါ်ဖိတ်ခေါ်ဖိတ်ခေါ်တရှင်တော်ဝိညာဉ်တော်ကလာခုအရင်တော့ကတော့သာရဖျားကိုနဲ့အုတ်ချုပ်တော်အစင်မပြေဘူးလေလူတွေအားလုံးတတ်ပလိုက်တာချိုးမပြေဘူးဘောရိတ်ခင်မှာနော်အဲကြောင့်ယေရှုဖျားလွတ်လိုက်တာဂျေဇုတော်ခင်နော်ယေရှုခရစ်တော်ဖျားပြန်လာပြီခုတရှင်တော်ဝိညာဉ်တော်ခင်ယေရှုခရစ်တော်ဘုရားကိုယ်တိုင်စာစာထဲမှာပြောထားတာ။ဒါရောဘုရားရှိခိုးတောင်းပေးတာ။မိပါမဲ့ကဲလို့တင်တော့ငါဆုံးပြတယ်မဟုတ်။ Yes. ဒါရှင်တော်ဝိညာဉ်တော်ကျွန်တော်မဲ့သူထားခဲ့ပေးတာ။ Amen. Amen. Hallelujah. Amen. Amen. အင်္ဂလိပ်လိုပါတယ်။ဒါရှင်တော်ဝိညာဉ်တော်ကိုအင်္ဂလိပ်လိုက Helper လို့ခေါ်တယ်။ HELPER. အကူအညီပေးသူ။ကျွန်တော်တို့မလုပ်ပေးနိုင်တာကိုအကူအညီပေးမှာဝင်ပူးပြီးတော့တကူးနဲ့တကူးနဲ့မပန်းကျွန်တော်တို့ဘာမှမလုပ်နိုင်ဘူး။ Yes. ကျွန်တော်တို့မှာအကန့်တရှိတယ်ခဏတော့ထမင်းစားရအောင်မယ်လေအာငါတကူနဲ့တလောက်ထမင်းမစားအောင်တည်သွားမယ်မလုပ်နဲ့မရဘူးဆိုလိုတာတူတယ်နဲ့တူရှိတယ်နော်ဟုတ်ကဲ့အကြောင်းတရှင်တော်ဝင်ကြီးတော့အင်မတန်အရေးကြီးတယ်ယာအင်္ဂလိပ်လိုပါတယ် not by mind not by power by the holy spirit ဒါပဲဝင်ကြီးတော့လည်းပဲဆန်ဆန်ဆုံးဒေးဗစ်ရှောလုရှောလုံအလုံးသူတို့လှုပ်ဆောင်နိုင်တာဖတ်ကြည့်ကျမ်းစာမှာပြန်ဖတ်နော်တန်ရှင်တော်ဝိညာဉ်တော်ဝင်ပူးပြီးမှအားလုံးအောင်နေတာအာမင်ကျမ်းစာမှာဘုရားတောင်းတဲ့လူတွေအားလုံးဝိညာဉ်တော်ရင်ကိုပူးတယ်ဝိညာဉ်တော်စင်တက်မှဆန်ရှင်ကရန်တူရောက်3000ကိုညီယူနဲ့ကန်လိုက်တယ်ဘုရားတို့ကြောင့်နောက်ဆုံးဆန်ဆုံးတိုင်တိုင်တွန်းချတာဘုရားဆုတောင်းတယ်လေဘုရားဝီမှာတွန်းလိုက်တာဘုရားမပန်ဘာမှမရဘူး Yes Yes တန်ရှင်တော်ဝိညာဉ်တော်ဖိတ်ခေါ်ပါအာမင်ဒါမှစာတန်ပြင်းတာမခံရမှာပြင်းတော့အဲ့ဒါရှောင်းလိုက်မယ်နော်သူကตั๋วเสียยิตัชนะวุญญ์เนาะเสียยิจรเราเครียดอะไรมาจောက်ดานะตะชุหลูเพ็งดองอองจောက်เดอืมเยชูตะโกจีมันตีลุไอ้นี่เปียอะกุดิมาชิอ่ะดาจรเราเยชูคริสต์นามาถอดปีซีวีดาวเดอะเจียนอะยะนะลุนอูตองอูโดดิงาอี้นามากูอะมีปิ่วยเอ้ๆเนาะโทอะยะนะตูโดอะเลมางาชิเยชูกูจรเราเนชิเดอาเมนอาเมนตะมาเลเปียမေးလို့ရမလားကျွန်တော်တို့အားလုံးယေရှုကြီးအထက်မှာယေရှုဝိညာဉ်ရှိတယ်သူ့ကြောင့်သူ့ကြောင့်ကျွန်တော်တို့တက်ရှင်တာကျွန်တော်တို့တူပိုင်တယ်နော်ဟုတ်ပြီကဲတူပြန်သွားမယ်အလုံးစိုးရလေးလေးလေးနဲ့အတူဆိုကြည့်မလား chorus ကိုရင်းဆိုพี่อ่ะโหเลลีเนละพี่อ่ะโหอะหลุอะไรเป็นนะอะหลุเลลีเนละพี่อ่ะโหเลเลลีเนละโอโอเคอะชื่อสมก้าวมาถ้าสมก้าวมาเตียมาจาเสียลูชิเบกว่าพุทธาพุทธาสุจิมะဖုကကျွန်တော်ဘာလို့ရေးထားလဲဆိုတော့ဖုကနှမျိုးရှိရတယ်ဖုကတချို့ဖုကတကလုံးညိုတယ်အဖုကနည်းနည်းဖမ်းရခဲ့တယ်ပြည်တာညာမိမိကြီးတဲ့ဝင်တတ်တယ်ဖုကျဖမ်းရအရန်လွယ်တယ်နော်တချို့ဖုကျတော်ရဲမှာတွေ့ဖမ်းလိုက်နော်တော်လွယ်တယ်ဘာလို့ဖမ်းရလွယ်လဲဆိုတော့သူကကျွန်တော်အခုဒီမှာရှိရနေရနေအဲ့တော့နေရာမှာခြေတုံးလေးလန်းလန်းအကွာဝေးရောက်တိုင်းသူကခဏခဏရက်တယ်အဲ့ကြောင့်ဖမ်းရလေလွယ်လေအမနော်သူတည်တနာပညာရှင်ကသူ့အုံတော်ခွဲတာဒီဖုကျဘာလို့ခဏခဏရက်တလဲပေါ့နော်ဖုကျတလို့ထွက်ပြေးနေရင်လည်းသူကစဉ်းစားတာမိတ်တတ်တယ်လေဟာထွက်ပြေးနေရက်ပြီးငါဘာလို့ထွက်ပြေးနေလဲစဉ်းစားတာအော်အေးနောက်မှရန်တူရဲ့မိတ်တတ်တယ်အဲ့လိုပဲကျွန်တော်ခရီးရလဲဘယ်မှာပိုင်အဲ့လိုပဲပြင်းခံမှာနော်ကျဆာမဖိုင်စုမတောင်းရေအကြောင်းကျွန်တော်အဲ့ဒါကိုကိုစင်ကြပြီးကျွန်တော်အကြောင်းကျွန်တော်ရေးထားတာဒီပါပါ။ဟုတ်ပါဘူး။ဒီဘက်နဲ့ဒီဘက်တို့ပြန်နော်။
ဒီဘက်ညီကိုတွေ့ဆုံးတယ်တရားများချာဆရာ Yeah 1 2 3 go တရားများချာဆရာ Okay ဆွဲမယ်ကျွန်တော်ကလူချင်းပဲกว่า Yeah 3 go လူချင်းပဲกว่าကျန်တော့ကျန်မလားဟောခဏထင်းမစားပါလေထင်းပိုဝင်အောင်လို့နော်ပြီးကိုဒီလာချာဆရာလူချင်းပဲกว่าရောင်ရချာဆရာလူမပဲရဲရဲရဲလူမပဲกว่าနော်နောက်တစ်ခေါက်ပြန်ဆူမယ်နော် 1 2 3 go ရောင်ရချာဆရာကျွန်တော်ဖះအောင်ရင်ချစ်စုတင်တယ်ဒီမှာရှိရလို့ကောင်းတဲ့ချင်းဆိုတတ်တယ်ကိုယ့်အတွက်ကိုလက်ကုပ်တီးအောင်အာမင်ကျွန်တော်လည်းအရင်ပြောလို့ကျွန်တော်လည်းအားလုံးအတွက်လက်ကုပ်တီးပေးမယ်နော်ဟုတ်ဟမ်ဟုတ်ပြီဒီချင်းဆိုကြည့်အောင်နော်အားရတာချက်ပြလိုက်ပါအရှင်တော်ဝင်တော့လှူချတယ်ဘယ်အောင်လဲပန်ကာပြည့်ကလေတကယ်တော့အရှင်တော်ဝင်တော့လှူချပါတယ်အာမင်အာမင်အရှင်တော်ဝင်တော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတယ်နော်အာမင်အာမင်အားလည်းနောက်တုံးတစ်ခုကျွန်တော်အလုံးအပြင်းပြေပေါ့နော်ကျွန်တော်ညီရတကယ်တော့သူကစံစာတင်ကြောင်းပြီးပြီတရားဟောဆရာလက်မှတ်လဲရပြီဒါတော့မလို့ကျွန်တော်လုပ်တယ်အဲတကယ်တလို့အဆောင်ရှိရလေ။ဟောကျန်းစာတင်ကြောင်းမှာအဆောင်ရှိတော့ကမနေ့3နာရီရဲ့အချိန်မှာပေါ့နော်။တို့အဲ့ဒီတင်ကန်းစာတစ်ခုတင်တယ်။ရှင်မွေလာလေ။ရှင်မွေလာကိုဘုရားခေါ်တာလေ။ရှင်မွေလာဆိုတာရှင်မွေလာသူ့ရဲ့ဆရာအီလီရှိပဲတော်တော်မေးတာလို့။ဟာကျွန်တော်ရှိပါကြီးတခင်နော်။အီလီကလည်းပြန်ပြောတာပေါ့။အီလီအီလီမင်းငါမခေါ်ဘူးတဲ့ပြန်သွားအိတ်တဲ့။တုံးခေါက်လောက်ကြတော့အီလီကတိသွားတာပေါ့။အော်ဒါရှင်မွေလာကိုဘုရားခေါ်နေပြီဆိုတော့တုံးခေါက်လောက်အီလီအော်ရှမွေလာသူဆရာအီလီရှိပြန်လာပြောတော့နော်မင်းဒါမင်းဖျားခေါ်တာရှမွေလာတဲ့မင်းအဲ့ဆိုရှောက်လိုက်ပါပေါ့အကျွန်ုပ်ရှိပါကြီးတကယ်လို့မင်းရှောက်လိုက်ပေါ့အဲ့ဒီသူ့လိုအိုက်တင်နှမ်းပေးတာသူ့လိုကြမ်းစာတင်ကြောင်းမှလေတင်ကြောင်းမှအဲ့ဒါတင်တာညအဲ့ရောမနေ့3 4နာရီရောက်တဲ့အချိန်မှာကျွန်တော်ညီရဲသူ့တင်ငယ်ချင်းနှစ်ယောက်သူ့လိုတခါမှတောင်းရောက်အိုက်တယ်လေအဲ့ကျွန်တော်တင်ငယ်ချင်းနှစ်ယောက်ကအောင်မော်လေကျွန်တော်ညဟုတ်တယ်ဟုတ်တယ်ကျွန်တော်လည်းပါတာပေါ့နော်မအိုက်တဲ့အချိန်မှာအောင်မော်ပေါ့နော်အဲ့တန်ကျွန်တော်တကယ်ကြီးကကြားတယ်ကျွန်တော်လည်းကြားတယ်လေကျွန်တော်အဲ့အားနဲ့မနေ့3နာရီလောက်အဲ့လိုအတန်ကြားတာပေါ့နော်အဲ့မှာကျွန်တော်တကယ်ကြီးကထအောင်မထတယ်ဘူးမထတယ်သူမသူအောင်မကြားတော့အတန်တူတူလေးလေအောင်မဟာငါနာမည်ခေါ်တာကြားတယ်ဆိုတော့ဒါပြားလာမသိဘူးပေါ့ဒါပေမဲ့ငါလည်းရှင်ဝင်လက်လို့လုပ်မယ်ဆောက်နိုင်အောင်ပဲမနေ့3နာရီနောက်တစ်5မိနစ်ကြာတဲ့ချိန်သူ့နာမည်ကြံခေါ်တာဟာနှခေါ်တော့ဘွာဒီချာပြီးတင်နေပါတော့ဒါပေမဲ့နောက်ဆုံးတစ်ခေါက်မှဆောက်မယ်အားနဲ့၄နိုင်ထိုးသွားတယ်၄နိုင်ခွဲလောက်မှအဲ့ချိန်မှာအတန်းနဲ့ကြာတာအော်မောအဲ့တော့ဘာတစ်ခါချင်တော့သွားတစ်ခါဒူးတော့ပြီးတော့ကြာအကျွန်တော်ရှိပါ යි တခင်အဒူးတော့ပြီးပြောတာအာကျွန်တော်လည်းလန့်တာပေါ့ဘယ်ဟုတ်မလဲ။ဟိုအထောက်ဆုံးကတကယ်ချင်းကအဲ့ကျ movie ကတင်ပေါ်ကပြကြတယ်။သူကတင်ပေါ်ကလည်းကတင်ပေါ်ပြန်တင်ပေးဖို့ပြောချင်တာ။အော်မောငါပါကွာ။ဟာလောလောကြည့်နေမှာစလို့နော်။အဆိုရင်ကျွန်တော်ဖွကြချမယ်အေး။ကိုယ်တော်ရမပါရင်ကျွန်တော်ဆိုရာအလကားကိုတော်ရမကေကျွန်တော်ဆိုရာပူဇော်နေကြရဲ့ကျွန်တော်ဘွားကိုဆွဲပြီးတိုင်းမုန်နေမှာဝေါဝေါရော်ရော်နှုတ်ချပါရဲ့လူတွေမြန်မာလက်ကဒီလိုကိုဆိုပါရဲ့ဟာဒီကောင်ဒီကောင်ဟုတ်တယ်
ဝိုင်းပြီးတော့ပြောကြတယ်အာမရတိတ်ပြောတယ်လူကွယ်ဘာသူလဲကွယ်ဝင်းဝမဲနောက်မိချီကွယ်ဘာသူလဲကွယ်ငါတတောင်းစိုးတွန်းလိမ့်မယ်မနော်စူပညာပါတခါတင်ပေးလိုက်မယ်ပြီးပတ်စားလာမပြီးနဲ့နော်ပြီးတင်ပေးမှာအေးကျွန်တော်ချင်းဆိုတော့ရှိရလေကျွတ်ແຈ້ງແນ່ສູ່ດາຊິເຈົ້າໄປແນ່ສູ່ດາຊິຍາສະກາປ ્યો ດດລູສູ່ດາຊິດີດີປະສັດແນ່ສູ່ຈີ້ແມ່ບໍ່ຄືແກ່ແມ່ນະສູ່ຊິຊິຊິເຮົາເຈົ້າຕຂາຍນີ້ຕ້ອງເດີ້ຊິຫັ້ນຊິຈະບໍ່ເນາະສະກາປ ્યો ດດລູສູ່ດາຊິບໍ່ຄືແກ່ແມ່ນກົມແມ່ນຊິຍາအစူပညာလေးတကယ်တော့အစူပညာအမှန်ကတော့ဘိုက်ကနေငုံကြော်ရာယောငုံကြော်ရာအော်ဘိုက်ကနေအပြူပြီးဆူရတာနော်ပြီးလေချောင်းဖွင့်ထားလိုက်ပြီးတချောင်းပြီးတချောင်းတက်ဆူအသက်ဆူတော့မဟုတ်အသက်ရှူနော်ဟဲ့ကျော်လဲဆူကြည့်အောင်ဘယ်ကူရောဘတ်ထူရဲကွယ်ဘတ်ထူရဲကွယ်ဘတ်ထူရဲကွယ်ထွေးလေးလိုဖြစ်လာရဘထွေးကွယ်ဟာတမျိုးဟာတမျိုးလဲဆိုချာဘာထူးတယ်ကွယ်ဘာထူးတယ်ကွယ်အမဆရာကြချင်တယ်လို့လိုလိုက်ရုံပဲ expression ဘတ်ဘတ်ဟောဒီဘာထူးတယ်ကွယ်အဲပါအဲ့လိုနော်အဲ့ဒါလေ့ကျင့်ရတယ်နော်ပတ်စံမပြီးနဲ့နော်အဲ့လေ့ကျင့်ရတယ်နော်ဒါသူရဲ့နီးပညာပေါ့အခြေခံပေါ့အားလုံးအစောဖြစ်သွားလိမ့်မယ်။ Yeah yeah. Oh okay. အမင်းဆုံးတော့ဖျားတခင်။ကဘာဆက်ဆက်ဘုံတကူကြီးပါစေ။အဲ့လိုအဲ့ဒါလည်းနှစ်ခေါက်နော်။အဲ့ဒါ chorus ဖြစ်သွားမယ်။ Okay အားလုံးကျေးဇူးပြုပြီးတော့ထိုင်ပါလို့နော်။ဟာလေးထားလိုက်ဆိုပုံထားပါဆိုလို့ပြော။ဆိုတော့ကျွန်တော်အရင်ကောင်းတယ်ပေါ့ခါเดี๋ยวน้าเลยไปเลยว่ะโอเคดูอย่ามาเนี่ยครับเออบาทูแลกวนอาทัดดาวซูด้วนเลยแม้ลูไรบัวดูจิมาโลกาเทมาดิกูเนี่ยถั่วมามาเป็นเลยเฮ้ยโหดแท้ตรีโกยามนั้นจะลาสยามจะสบายเมื่อสิต้องแน่ Hello เอชโนวินีโรพยาโฮเปกอทาเมโอเวมูคายเมอาเมนอาเมนโอเทกูรอนมาปาเยจโนสุราละกากูรอนมาปาเยจโนสุราพุชาในใจเธอกว่าสวยที่ทางเป็นมุมเย็นมาว้าวยายาในชาติดูในเวลาและกาดีลงก็สวยฮะไม่รู้ไม่รู้นะแม่เจ้ารู้เรียกอะไรมาเปลี่ยนเอาเนาะถ้าเจ้าอภิเษกเลยนะฮะเดี๋ยวเตียร์เลยยาถ้าอุปมาเลยนะถ้าเจ้าเจ้าสับปีสุดเลยมั้ยนะไอ้ชาไว้พี่รอพ่อจ้ะอะไรติดอยู่เด้มีเวรบาดูแลเวรมีโมเมนต์เอาบิชเวรบาดูแลเวรนาเดาสู้ตัวเล่แม่ลูกเล็กว่าจะมาบ่แก่มาอภิกูยังเล็กกว่ามานาเป็นเฮาเท่ยามละจ้าสยามลูกชิ้นเป็ดกว่ายามละจ้าสยามอยู่กับเป็ดกว่ายามละจ้าสยามลูกชิ้นเป็ดกว่ายามละจ้าสยามอยู่กับเป็ดกว่าพระฤาอารมณ์ตาอยู่ชิ้นเอาต้องอยู่มานะดาลิเบดาลิเลลิ
ူးကောင်းခင်ဘူးဟဲ့မင်းကလေးတွေကြီးထုံးမယ်နော်မင်းကလေးတွေအရေးကြီးတယ်ရဒီဟိုးနောက်လည်းမြင့်သွားလဲဒါကြီးမိုင်ရောကြီးမဟုတ်မလားကဘာကဘာဆက်ဆက်ပေါ်ကိုကြည့်ပါ Sorry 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 တူကဘာဆက်ဆက်ပေါ်ကိုကြည့်ပါစေဘရန်နေပြီသာပဲတကယ်ချင်းကျပြာခေစားတာအပြောမဆောဒီအဲ့ဒီအခုနေတော့တင်တာပြင်မွာနာလေအေးကိုကဝါကကြပြင်မွာနာလေရမူရှာနေကိုအနုကကြပြင်မွာနာလေရဘောင်ဖဲလောလောဆယ်တော့98ပေါ့ကွာရကွန်ပတ်ရဒါကလည်းခက်ရတယ်။ဟဲ့နာငါဖအပြင်ညံ့နေ။ဒါပေမဲ့ full step မခွဲရရ
စင်းထားတော့ဖရာမူကြီးဝဲဝိုးကောင်းတဲ့ကိုဖန်စင်းထားတော့ဖရာညလီကိုဝိုးကောင်းတဲ့ကိုဖန်စင်းထားတော့ဖရာဟာရက်တော်ကွာတေမိုလည်းနည်းလိုက်ပါနော်လီကိုဝိုးကောင်းတဲ့ကိုဖန်စင်းထားတော့ဖရာလက်ကူနော်ဘူကောင်းကင်ကိုဖန်စင်းထားတော့ဖရာညဟမ်3 go ဘူကောင်းကင်ကိုဖန်စင်းထားတော့ဖရာအကအကဆာတာပဲအတိုင်းပဲတော့တောင်းတယ်ကိုဖန်စင်းထားတော့ဖရာဒါပဲမယ်လိုဒီကဒါပဲညတမ်းကြည့်ပါညဒီ go ဘူကောင်းကင်ကိုဖန်စင်းထားတော့ဖရာဘူကောင်းကင်ကိုဖန်စင်းထားတော့ဖရာဒါပဲစတော့ဒီဆုံးတော့ပြရတဲ့ကေပြအဲ့တော့တော်တော်လေးပဲညစုံတော့ပြအဲ့တော့ကျွန်တော်တို့ဒီပြန်ပြစ်လိုက်မှာเนาะဒီချင်းကဘာလို့ကျွန်တော်တင်ပြလဲဆိုတော့ခဏကျွန်တော်ဖူးချဆိုတဲ့အချိန်မှာအလုံးကအစိုးရအစိုးပညာလေး level တစ်ခုမှရှိရယ်เนาะတကယ်တော့ပြောတာမဟုတ်ဘူးเนาะကောင်းတယ်အခုဒီလိုအနည်းရနဲ့အနည်းကြောင်းလို့ဆိုတာဘလုံးเนาะအာမာဘူကောင်းကင်ကိုဖန်ဆင်းထားတော်တော်လေးကိုဖန်ဆင်းထားတော့ဖရာမမြင်ဆုံးတော့ဖရာကင်ပြဒီအမြင်ဆုံးတော့ဖရာကင်မမြင်ဆုံးတော့ဖရာကင်ပြမမြင်ဆုံးတော့ဖရာကင်ဟာလေလုယာအာမင်အာမင်ကောင်းကင်နိုင်ငံမှာလည်းကျွန်တော်တို့ဒီလိုပဲချီးမွမ်းရမှာဖရာကျွန်တော်လူဖန်ဆင်းထားတယ်ဆိုချီးမွမ်းဖို့အရာနော်ဒီစီပါသူ့ချီးမွမ်းရလေအဲ့တော့ तू อ่ะဖျားလို့ဖြစ်ချင်ပါလားဖြစ်ချင်တော့ဖျားနဲ့ဆင်တူဖြစ်သွားတာလူဖျားဖန်ဆင်းရဲ့ဆိုတော့သူ့ကိုယ်ပဲချီးမွမ်းမို့ဒါဝိဝင်းကြီးဆောက်တီးပဲချီးမွမ်းတာလေတော်ထဲမှာလေပျောက်တယ်နောက်ဆုံးဘယ်ရင်ဖြစ်သွားတာလေနော်အဲ့လိုပဲချီးမွမ်းခြင်းကဖျားရမ်းကြိုက်တယ်ချီးမွမ်းလေချီးမွမ်းလေသူကောင်းကြီးပေးလေပါဘာကြောင့်လဲကျွန်တော်တို့ခုနိုင်ရီတို့ဖုန်းတို့အင်ဂျီတို့ကျွန်တော်ဝယ်ထားတယ်ဖျားခုမရှိကျွန်တော်ဝယ်လို့မရဘူးဖျားမခုမရှိရင်တက်ရှူလို့မရအခုစေရုံမှလူများကြီးကျွန်တော်ဖြေသေးသွားတယ်တုတ်တံတစ်ခုထဲမှာနော်ကိုဗစ်မဖြစ်သေးဘူးတရက်တက်ကိုအလောင်းက60တရာလာတယ်တရက်ပဲနော်နေ့တိုင်းရှိတယ်လေနေ့တိုင်းအလောင်းတွေလာတယ်ဒါတော့တင်ကြိုင်ကုန်းတစ်ခုထဲမှာပဲရှိသေးတယ်နော်ဒီမှာဆိုတင်ကြိုင်ကုန်းအများကြီးပဲအော်အလောင်းများတယ်ဆိုတာစကတ်တိုင်းလူတွေတည်နေတာကျွန်တော်မတူတာဖျားကောင်းကြည့်အာမင်အာမင်ဟာလေလုယာဖျားကျွန်တော်ရင်ချစ်တယ်အာမင်အရင်ချစ်တာဖျားမချင်ကျွန်တော်တည်ရကြပြီတင်မချောကျွန်တော်တို့ကတာမညာမဟုတ်ဘူးနော်ကျွန်တော်ဘုရားမူရစီဘာတုံးပြီးကြပန်းအလွတ်လုတ်ပြီးတော့အတက်ရှင်ရမယ်ဘုရားဘုရားအလိုမရှိဘူး yes တာယီချီဘုရားတုတ်တချမ်းသာကြွယ်ဝဘုရားအလိုရှိတယ်အာမင်အာမင်ဘုရားဘုရားအာဗြဟံကိုပေးထားတဲ့ဂရုလာပြောပြတာအာမင်အာမင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဘုရားသားတပည့်တွေဖြစ်တယ်အာမင်ဘုရားကြီးကိုအုပ်ဆိုးခြင်းအခွင့်အာဏာကျွန်တော်တို့မှာအပြည့်ယေရှုခရစ်တော်ဘုရားပေးထားတယ်အာမင်ဘာနဲ့ဥချောင်းလဲကျမ်းစာဒီဥပဒေတားနေပဲရမယ်ကျွန်တော်ညာပညာနဲ့မရဘူးကျွန်တော်တို့အတွေးကိုကျွန်တော်တို့ပညာပြားသိမှန်စားဘူးသူ့ရဲ့တကူသူ့ရဲ့ပညာနဲ့တတ်ရှင်းတော်ဝိညာဉ်တော်ကိုပူချင်အားနဲ့ကျွန်တော်တို့ကလောကကြီးကိုအလင်းလေးအိုးဆူရမှာဖြစ်တယ်။ဟောငါတို့ကတော့ပဲရတယ်တော့သူရပြီအော်ငါတည်းချမ်းတူမဝစားမယ် No ဒီမှချက်ကြည့်ထားမဖြစ်နိုင်တာတွေဖျားဆုတောင်းမဖြစ်နိုင်တဲ့အရာပဲဆုတောင်းဘုရားဆိုတာမဖြစ်နိုင်တဲ့အရာတွေလုပ်နိုင်တယ်မျောလင်းချက်ကြည့်ကြည့်ထားဒီမှချက်ကိုကြည့်ကြည့်ထားဟာငါရှင်းချက်တမတာဖြစ်မှာအာငါမင်းကပေါ့အုတ်ချုံမစီပွားလုံးမရှိအဲ့တော့ရှောင်မပြောနဲ့ဘာဖရာကိုပြောလို့ရတယ်တက္ကစားနော်တက်တည်ရအောင်ယူရပြီဆိုတဲ့လူတွေတက်တည်ခံရောဖရာတကယ်ဒီမှာဖြစ်တယ်နော်အာမင်အားကြောင့်ပြန်ဆက်လိုက်ပါနော်ချင်ဟုတ်ပြီဘုကောင်းကြီးကိုဖန်ဆင်းတော့ရေနာဘိုင်ဘယ်ခန်းကြီးဒါအေးဘုကောင်းကြီးကိုဖန်ဆင်းတော့ရောဖရာတော့တော်လေးကိုဖန်ဆင်းတော့ရောဖရာဆုံးတော့ဆက်ဆက်ဘုံကိုကြည်ပါစေ။ဘာဆက်ဆက်ဘုံကိုကြည်ပါစေ။ကြည့်မလား။အဲ့ကဘာဆက်ဆက်ကကျွန်တော်ခုဘာလို့ရသွားလဲကြလား။မုတ်လေးတမန်ခါလေးမုကဒီမှာရှိနေလိုက်ဖိုးရောက်သွားလိုက်စိတ်ကိုပြန်ခေါ်တာအဲ့ရောက်သွားတာ sorry ဟာတက်ချမလား
ဟုတ်ကဲ့ဆရာအဲဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်စကားပါနော်ဟုတ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ဖရာသခင်ဒီဝင်းကိုတခင်ယေရှုခရစ်တော်အသွေးတော်နဲ့ရာတက်ပံတုတ်လင်းကာကွယ်လိုက်ပြီတန်ရှင်တော်ဝိညာဉ်တော်ဒီဝင်းထဲမှာဝင်းထွက်သွားလာတော့သူအားလုံးကိုရွေးကောက်ခြင်းနဲ့အသုံးပြုပေးပါဒီလူတွေအားလုံးကိုတာ၍ကောင်းခြင်းမင်္ဂလာနဲ့ရစ်ပတ်ပြီးတော့အသုံးပြုပါ ကျွန်တော်တို့အားလုံးကိုတန်ရှင်တော်ဝိညာဉ်တော်ယခုပဲအချိန်ပြင်းထန်စွာဝင်ရောက်ပူကပ်ပါအားလုံးကိုထိုးထွင်းနားလည်ထက်မြက်သောညံပညာပေးပါနှုတ်ကပတ်တော်ဝိညာဉ်တော်ကိုလည်းတက်တက်လုံးပြဝခံခန့်စေပါပြောတော်များတကိုးနဲ့တကွာတက်တဲ့နဲ့တကွာဖြစ်စေပါပြောတဲ့စကားတိုင်းကိုတကိုးဖြစ်စေပါဒီမှာရှိတဲ့တားသမီးတွေရဲ့စိတ်နှလုံးဝိညာဉ်ခန္ဓာပါးစပ်ကိုတန်ရှင်တော်ဝိညာဉ်တော်တကိုးနဲ့တကွာတက်တက
ယ်